ကျွန်တော်ဒီနေ့တက်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ကျွန်တော်ကဘာကိုဝင်တန်းနိုင်မယ်လို့ခန့်မှန်းထားတဲ့ဥက္ကဋ္ဌတစ်ခုကကဘာကနေဝေးရာကိုရောက်ရှိသွားပြီးတော့ဝင်တန်းနိုင်မှုမရှိတော့ဘူးဆိုတဲ့အကြောင်းကိုတင်ဆက်ပေးသွားမှာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့လအတွင်းဥရောပအာကာသအေဂျင်စီ ESA ရဲ့ထုတ်ပြန်ချက်အရ164ပြည်ခန့်ကျယ်ဝင်းပြီးတော့2006/89လို့အမည်ရတဲ့ဥက္ကဋ္ဌတစ်ခုကစက်တင်ဘာလ9ရက်နေ့မှာကျွန်တော်တို့ကဘာပေါ်ကိုကြားရောက်ဖို့အတွက်အပုံ9000ပုံတစ်ပုံအခွင့်အရေးရှိနိုင်တယ်လို့ဆိုပါတယ်။အဲ့မဲ့နောက်ဆုံးရရှိထားတဲ့တိုင်းထွာချက်များအရအဲ့ဥပါခဲကကဘာနဲ့ဝေးကွာတဲ့နေရာကိုရောက်ရှိနေပြီးတော့ကျွန်တော်အားလုံးကဘေးအန္တရာယ်ကင်းပြီလို့ဆိုပါတယ်။အဲ့ဥပါခဲကြားရောက်လာလို့ရှိရင်ဖြစ်ပေါ်လာမဲ့ဘေးအန္တရာယ်နဲ့ပတ်သက်ပြီးအတိအကျမသိရှိသေးပေမဲ့သူက2013ခုနှစ်ကရုရှားပြည်ဝင်ချင်းတဝိုက်မှာကြားရောက်ခဲ့တဲ့ဥပါခဲတစ်ခုရဲ့တုံ့ခါမှုကြောင့်ပြင်းပေါက်များကွဲစေခဲ့တဲ့ဥပါခဲအတွက်နှစ်ဆကြီးမားနိုင်တယ်လို့ဆိုပါတယ်။အဆိုပါ 2006/89 ဥက္ကဋ္ဌကြီးကကဘာပေါ်ကိုကြားရောက်လာဖို့ဆိုတာအရင်ကတည်းကဖြစ်နိုင်ချေအလွန်နည်းပါးခဲ့တယ်ဆိုပေမဲ့ဖြစ်နိုင်ချေအနည်းငယ်ရှိသေးတာကြောင့်သူ့ကိုစုံစမ်းထောက်လန်းခြင်းဟာမှားတဲ့လုပ်ရက်တစ်ခုမဟုတ်ဘူးလို့ ESA ကယူဆခဲ့ချက်ဖြစ်ပါတယ်။အခုတော့သူကဘာကိုဝင်တက်နိုင်ချေဟာလုံးဝမရှိတော့ပါဘူးလို့ ESA ရဲ့ထုတ်ပြန်ချက်မှာဖော်ပြခဲ့ပါတယ်။ဒီ164ပြည်ခန့်ကျယ်ဝင်းတဲ့ဥက္ကဋ္ဌကို2006ခုနှစ်ဩဂုတ်လအတွင်းမှာကတည်းကစတင်တွေ့ရှိခဲ့တာဖြစ်ပြီးတွေ့ပြီးချင်းဆက်ရက်အကြာမှာကတည်းကအမြင်ကွင်းကနေပျောက်ဆုံးသွားခဲ့တာဖြစ်တယ်လို့ ESA ရဲ့ကြော်ညာချက်အတွင်းမှာဖော်ပြထားပါတယ်။အဆိုပါအဲ့ဒီအချိန်မှာရှိနေခဲ့တဲ့ဒီဥက္ကဋ္ဌရဲ့တင်းနေရာကိုတွက်ချက်ချစ်ခြင်းဖြစ်သူဟာကဘာကို2019ခုနှစ်စက်တင်ဘာလ9ရက်နေ့မှာဝင်တန်းနိုင်ချေရှိတယ်လို့ယူဆခဲ့ကြတာပဲဖြစ်ပါတယ်။ဒီမှာမြန်မာရှင်များကတော့ဒီ 2006/89 ဥက္ကဋ္ဌကအခုဘယ်နေရာရောက်နေတယ်လဲဆိုတာကိုမသိရှိကြပေမဲ့သူဟာကျွန်တော်တို့ကပါကိုဝင်တိုက်ခဲ့မယ်ဆိုရင်သူဝင်မတိုက်ခင်ရောက်ရှိနေမဲ့နေရာများကိုတော့ကျွန်တော်တို့သိရှိကြရမှာပါအခုသူဟာအဆိုပါနေရာများမှာရှိမနေတာကြောင့်ကျွန်တော်တို့ရဲ့ကပါအနေကင်းပြီလို့ယူဆနိုင်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့နောက်ထပ်စောင့်ကြည့်ရမှာကတော့52ပေကျယ်ဝင်းနဲ့2009 F1ဥက္ကဋ္ဌဖြစ်ပြီးကဘာကို2022ခုနှစ်မှာဝင်တိုက်ဖို့အတွက်အခွင့်အရေးဟာ4464ပုံမှာတပုံဖြစ်နိုင်ချေရှိတယ်လို့လည်းသိရပါတယ်ဗျ။ဟုတ်ကဲ့ပါဒီလောက်ဆိုရင်ကျွန်တော်တို့ကဘာကိုဝင်တက်နိုင်ချေရှိတယ်2006/89ဥက္ကဋ္ဌလေးကလုံးဝဝင်တက်နိုင်မှုမရှိတော့ပဲကျွန်တော်တို့ဘေးကင်းသွားပြီဆိုတဲ့အကြောင်းကိုသိရှိပြီးကြမယ်လို့ထင်ပါတယ်။ကျေးဇူးပေးကြတဲ့ပရိသတ်တွေအားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျကျွန်တော်တို့ရဲ့ video channel လေးကိုလည်း like share နဲ့ subscribe လေးလုပ်ပေးဖို့တောင်းဆိုလိုက်ပါတယ်ခင်ဗျ